Kawan enggak anak biama. COVID-19 kaya ga phit bwa le shin ni da jao. Lu dai pu ban chang ja soe yin daw ka phin. Naingan na ga nit phit de 2020 ji ni ha. Kong song twa ga de bi. 2019年3月18日到，可把解药个基地。2020年末了，23日到夜里嘛，3月，人们能够都休息，故事开始，新的一代变化历史开始。2020年里，解药个世界与，将么以顺顺个角度。 မြန်မာနိုင်ငံသားထောက်ကနားအရေးအတွက်ရှိခဲ့တယ်။ကျမ်းမာရေးဆုံးရှုံးခြင်းဟာအရာခတဲ့ကိုဆုံးရှုံးခြင်းပဲဖြစ်တယ်။ကျမ်းမာရေးထိခိုက်ပြီးအသက်ဆုံးရှုံးသွားကြတဲ့ရဟန်းရှင်လူပြည်သူများအတွက်ကုသိုလ်အမြအထူးတည်းဝေငှကြရမှာဖြစ်ပါတယ်။ပျော်ရွှင်ချမ်းမြေ့သောဘဝကိုရရှိကြစေရန် สมองกองตองไปจ่ายอ่ะบ่แม้นักงานในกว่า2020ขึ้นนี้ในอุเมงลาคาตะเมียมาซะอยู่กบะกายโยกะจีนี่ตะกว่าเผยบะอันตรายยันซวยหูตะเมียกบะจีมาซุ้กขวาเปี่ยวกวยตั้วเสียสมองกองตองจ่ายบ่แม้กายโยกะสึกกะอยู่ จำมาอีสงสงยาจินโรคพยาธนะสุญญูเมียสงสงยาจินญาติพยาธนะสีบัวยีถิไกปัสสีสงสงยาจินโภกพยาธนะเมียเนี่ยมะล้วยตาไม่ช่องตาจုံตึกနေจายะบาดิพยาธนะเตยาเมียมาลุกิยาสุตองตะเตဖြင့်ไม่ย่านနိုင်ทะဖြင့် ကျမ်းမာရေးအချိန်ဥရိမြတ်တိုင်းလိုက်နာကြပြီးကျမ်းမာအောင်ဂရုစိုက်အနေထိုင်ကြရလိုအပ်ပါတယ်ကိုကျင့်သီလပြပြဆုံးရှုံးခြင်းသီလပြဒနာကံတရားကိုညှင်းပယ်ခြင်းဖြင့်မှန်ကန်သောအမြင်မှန်ကန်သောယူဝါဒဆုံးရှုံးခြင်းဒိဋ္ဌိပြဒနာမှလွတ်ခဲအောင်ကိုယ်တိုင်အသိပညာဖြင့် တတိဆောင်းပြီးတော့ကျင့်ကြံကြုတ်အားထုတ်ကြရမှာဖြစ်ပါတယ်။ကိုကျင့်သီလပြပြဆုံးရှုံးခြင်းသီလပြဒနာရှောင်ရှားရန်ဒုစရိုက်နဲ့အကုသိုလ်ကိုယွန်းရှာမွန်းတီးတဲ့စိတ်မကောင်းမှုမှန်သမျှကြောက်ရွံ့စိတ်များကိုမွေးမြူ၍သီလပြဒနာ ကာကွယ်ကြရမှာဖြစ်ပါတယ်။မင်္ဂန်သောအယူဝါဒဆုံးရှုံးခြင်းဒိဋ္ဌိပြဒနာမှရှောင်ရှားနိုင်ရန်အတွက်သူတို့ကောင်းတရားကိုနိုင်မသာလေးလာခြင်းအသိပညာမြင့်မောင်းစူးစမ်းခြင်းဖြင့်ကာကွယ်ဆောင်ရှောက်ကြရမှာဖြစ်ပါတယ်။နောက်ဆုံးမှာမြည်သည့်အရာဖြင့်ဆုံးရှုံးပါစေ။ ကိုကျင့်သီလနဲ့ယူဝါဒဆုံးရှုံးခြင်းလောက်မဆိုးဝါးသဖြင့်ကိုကျင့်သီလယူဝါဒမဆုံးရှုံးရလေအောင်အထူးသတိဆောင်ရွက်ကြံ့ကြုတ်ကိုအားထုတ်ကြပါဟုအထူးသဖြင့်တိုက်တွန်းအပ်ပါတယ်။ဓမ္မလမ်းကြောင်းမတိမ်းဆောင်အောင်ထိန်းကြောင်းနိုင်ကြပါစေ။